တို့ထွက်သွားပြီး3မိနစ်နဲ့5မိနစ်လောက်မှနိုးလာကြတယ်အကောင်လုံးရုတ်တရက်ကြီးဝုန်းစုမှအဲထပြီးတော့နိုးလာကြပြီးတော့ဖုန်းလန့်ဆက်တဲ့အိမ်ကိုဖုန်းလန့်ဆက်တဲ့ခါကျတော့အဲအကျိုးချောင်းမေးကြီးတော့ဆိုင်ဖောက်သွားတယ်ပေါ့နော်ဘာလို့ပါသွားလဲဆိုတော့ဖုန်းနှလုံးနဲ့ပါဝါဘတ်တစ်လုံးပါသွားတယ်ကျန်တဲ့ညမလေးတွေကသူကခန္ဓာကိုယ်ဖိပြီးအိပ်မိရတယ်လို့ဖြစ်ထားဖုန်းကအဲ့တော့သူတို့အဲ့ရတော့မယူပါဘူးပေါ့တမတ်အရန်သွေးအေးလွတ်နိုင်ယူအံ့ orderတော်ရုံဆိုလို့ရှိရင်ကြောက်ပြီးတော့တွန့်ဆုတ်နေမှာလေ။ तू ကအေးအေးဆေးပဲပတ်ကြည့်ပါရဲဆိုင်ဟို။ तू ဆိုင်လို့ပဲ။အဲ့လိုပေါ့နော်။ तू ကဆိုင်ရှင်ဖြစ်နေရအဲ့လိုမျိုးပုံစံအိမ်ပတ်ကြည့်ပါပါနော်။မနက်ကအစောကြီးမနက်၄နာရီခွဲလောက်မနက်၄နာရီခွဲလောက်ကအဲ့လိုပေါ့နော်ကောင်းလေး၃ယောက်ကောင်းလေး၃ယောက်လာတယ်ဒါ fish မှာတင်ထားတဲ့အတိုင်းပဲပေါ့နော် CCTV မှာအာသူတို့ AC ဖြစ်တယ်နောက်ပိုင်းမှာဟိုအခုဒီဆိုင်လာမတိတိချာချာမေးကြည့်ရပေါ့နော်ကျွန်တော်ရွှေတင်ရှိရခါကျခုမှဆိုင်ရောက်ဖြစ်တာဆိုတော့အာဒီကညီမတွေအမတွေမေးကြည့်ရခါကျတော့ဒီမတိုင်ငယ်နဲ့သူတို့နောက်မှာထုနေရတယ်တကောက်အကျယ်ရွေးတဲ့ဒုံဒုံဒုံဆိုမှဘာလို့ဘာရွယ်ချက်နဲ့ထုလဲတော့မသိဘူးနောက်ဖေးတကောက်ဖွင့်စီခြင်းလို့လားဘာလာတော့မသိဘူးဒါပေမဲ့ဒီမှာကျတော့ဘောနော်အိတ်တာတော့ main လေးပေါ့ဟိုအဆောင်လောက်ထားပြီးရဲ့ဒီတတိုက်ကြော်မှာအဆောင်လောက်ထားပြီးမယ်ဒီမှာပဲဟိုပျော်တော့ဒီမှာအိတ်ကြရပေါ့နော်ဒီမှာအိတ်ကြရတယ်ဟိုမနေ့ကျရင်ဒီမှာ AC ပဲဖြစ်တာပေါ့ဟိုဘက်ကျတော့ဟိုပေါ်တက်ရလို့ဆိုပြီးတော့ဒီဘက်မှာအိတ်တဲ့ညီမကြီးလည်းရှိရဲ့ရှိရဲ့ခါကျတော့ဟိုခရိုင်းဆိုလို့ရှင်လဲသူတို့ကဟိုအစ်စ်ရောက်တဲ့နေရာဆိုလို့ရှင်နည်းနည်းလက်နာတို့ဘာလို့ရှိရပေါ့နော်ဘာညာရှိရဲ့အဲ့လိုမျိုးပေါ့အဆောင်လျှောက်တွေဘာညာနဲ့သူတို့အဲ့လိုမျိုးလေးထင်တာပေါ့နော်အဲ့လိုထုနေဆိုတော့ထောက်တယ်ဗာညာဘောเนาะအဲ့လိုမျိုးလားမသိဘူးဆိုမှဟိုခံစားချက်ဖြစ်နေကြတာအဲ့တော့သူကတကားထွင်သူကဒုံးဆိုမှအထက်ကနေပြန်အတန်ပေးလိုက်တော့ရက်သွားတယ်တဲ့ရက်သွားရင်ခဏနေကြပြန်ထုတယ်တဲ့ဒါဘာလို့တာလဲမသိဘူးဘောเนาะဟိုခါတိုင်းဆိုလို့ရှိရင်လဲသူတို့ဒီရှိရအောင်ရှိရခါကြတော့အဲ့လိုမျိုးမဖွင့်ရဘူးမဖွင့်ရဒီတိုင်းလေးပဲหนีလိုက်တာหนีလိုက်ပြီးတော့အိပ်ပျော်သွားတယ်တဲ့အိပ်ပျော်သွားတဲ့အချိန်မှာ၄နာရီခွဲပေါ့၄နာရီနော်၄နာရီခွဲလောက်မှာ26လောက်မှာသူတို့စပြီးတော့ဝင်နေပြီဒီတဲ့ဝင်တဲ့အချိန်မှာသူကဘာလုပ်လဲတံမန်းကိုတော့ခတ်ထားတယ်တော့ခတ်ထားတဲ့ဟာကိုသူကတံမန်းကိုအောက်ပိုင်းကိုဖြဲချလိုက်တယ်ဒီတံမန်းကြောင့်အလဲမှာတော့ခတ်ထားလေအလဲမှာတော့နှလုံးတော့ခတ်ထားတာအဲတော့သူကအုံနေကဲမို့ကြောက်တုံးကြီးကြောက်တုံးကြီးကိုမှာပြီးတော့သူကအောက်ပိုင်းကိုဖြဲပြီးတော့တယောက်ကကြောက်တုံးခံမိလိုက်တာခံမိလိုက်တော့သူတို့လွတ်လွတ်ကူကူသူကလည်းပိန်တဲ့အခါကျတော့လွတ်လွတ်ကူကူဝင်လို့ရပါပေါ့ဝင်လို့ရတဲ့အခါကျတော့အဲတော့အေးစေးပဲဒါတော့ဟိုလုံနေကြပုံစံမျိုးပေါ့ပြီးရင်ဝင်လာတဲ့သူတွေကလည်းသူတို့ကမူတော့မမှန်ဘူးသူတို့မျက်နှာတွေက CCTV ကပြန်ကြည့်လို့ရှိရင်တခုခုသုံးဆွဲထားတဲ့ပုံစံမျိုးပေါ့နော်အဲ့လိုမျိုးလေးနဲ့သူတို့ဝင်လာတယ်ဆွဲနေဖွင့်သွားတယ်ပြီးတော့ဟိုယူသွားတာလည်းသူတို့ကလေသူတို့စိတ်ထဲမှာဟိုများတော့အဖြစ်ဆိုရင်လူအင်အား9ယောက်ကမနေဘူးလေ9ယောက်ကမနေဘူးသူတို့စိတ်ထဲမှာအပိုင်တက်ထားတယ်ဒီလူကြီးနိုးမှာမဟုတ်ဘူးဆိုတဲ့အတွေ့အရှိတော့ဘာလောက်ထားလဲတော့မသိဘူးဒီမှာမေးကြည့်ရဲ့ခါကျတော့ဒီဘက်ကစတိုင်းလေးအမကပြောတယ်သူကထားလို့မရဘူးဖြစ်နေရတဲ့တိနေတယ်တဲ့တိနေရဆိုမှအိမ်မက်လို့ဘာလို့လဲနဲ့ထားကျင်တော့ထားလို့မရဘူးတဲ့အဲ့လိုတကားဆွဲဖျဲနေကြအဲ့အတန်နေအုံချားနေရတဲ့နိုးလို့မရဘူးပေါ့နော်ပြီးတော့ဟိုညီမတယောက်အဲဒီကညီမလေးတယောက်လက်သေးလောက်တဲ့ညီမလေးလည်းအဲ့လိုပဲသူလဲကြားတယ်တဲ့ဟိုမျိုးလုံးဖွင့်ကြည့်လိုက်လို့ရှိရင်ဘလူးစီးလို့ဘာလို့ဖြစ်နေတဲ့ခါကျတော့ဟိုသူလဲအဲ့လိုမျိုးပေါ့နော်အိမ်မက်လားဘလူးစီးလားမသိဘူးဆိုမှငြိမ်နေလိုက်တာပေါ့အဲ့လိုမျိုးတော့ကြားကြတယ်ဒါပေမဲ့ဟိုမထင်လိုက်ဘူးပေါ့သူတို့ထွက်သွားပြီး3မိနစ်နဲ့5မိနစ်လောက်မှနိုးလာကြတယ်အကောင်လုံးရုတ်တရက်ကြီးဝုန်းစုမှအဲထပြီးတော့နိုးလာကြပြီးတော့ဖုန်းလန့်ဆက်တဲ့အိမ်ကိုဖုန်းလန့်ဆက်တဲ့ခါကျတော့အဲအကျိုးချောင်းမေးကြီးတော့ဆိုင်ဖောက်သွားတယ်ပေါ့နော်ဘာလို့ပါသွားလဲဆိုတော့ဖုန်းနှလုံးနဲ့ပါဝါဘတ်တစ်လုံးပါသွားတယ်ကျန်တဲ့ညီမလေးတွေကသူကခန္ဓာကိုယ်ဖိပြီးအိပ်မိရတယ်လို့ဖြစ်ထားဖုန်းကအဲ့တော့သူတို့အဲ့ရတော့မယူပါဘူးပေါ့တမတ်အရန်သွေးအေးလွတ်နိုင်ယူအံ့ orderတော်ရုံဆိုလို့ရှိရင်ကြောက်ပြီးတော့တွန့်ဆုတ်နေမှာလေ။ तू ကအေးအေးဆေးပဲပတ်ကြည့်ပါရဲဆိုင်ဟို။ तू ဆိုင်လို့ပဲ။အဲ့လိုပေါ့နော်။ तू ကဆိုင်ရှင်ဖြစ်နေရအဲ့လိုမျိုးပုံစံအိမ်ပတ်ကြည့်ပါရပါနော်။အဓိကကျတော့ကျွန်တော်တို့ကဒါဒီလိုမျိုးပြောရချင်းရလဲ။ဘာလဲဆိုတော့ဒီတကြောမှာဆိုဒီလိုမျိုးနာမည်ကြီးရလို့ပြောတဲ့ချားနေရမှာလေ။မနေ့ကနေ့ခင်းရပဲ။အဲယာကွန်ရှေ့ရပန်းကားကြီးဘာလို့ခေါ်လဲရ။ရှေ့ရပန်းကားကြီးလေ။ကျင်းနီကျင်းနီအဲကွန်ကျင်းနီကျိုးတွေရဲ့ဒီပုတ်ကြီးပေါ့နော်အဲပန်ငါအဲကွန်ရဲ့ပန်ငါကြီးတွေကိုမှတ်သွားတယ်ပေါ့နော်အဲ့ဒါဒီရှေ့နာဆိုင်နေမှာလည်းဖြစ်သွားတယ်လို့ပြောတဲ့ခါကျတော့အော်ဒါကြားလိုက်သေးတယ်ရှေ့မှာဆိုလို့ရှိရင်လည်းကျွန်တော်ထင်တာတော့သူတို့ပဲဖြစ်ဖို့များတယ်ကျွန်တော်ဆိုင်ဆဆောက်နေအချိန်ကျွန်တော်အဖောက်ခံရလို့ပြောရလေနောက်ဖေးကဒီကာထားတဲ့ဟိုအချက်ကြီးကိုပေါ့နော်တကားချက်ကြီးကိုသူတို့ကထိုးခွဲပြီးတော့ဝင်သွားတာ
ဟိုသူတို့ဖောက်ထားတဲ့အပေါက်ကလည်းတေးသေးလေးအဲ့တော့ကဆိုရင်ကျွန်တော်ဖြစ်နိုင်ပါမလားဗောနော်ဒီလောက်တေးသေးလေးအကွက်ကလေးဘယ်လိုဝင်သွားလဲဆိုတော့မနေ့ကဒီတကားတေးသေးလေးကိုသူတို့တက်တည်ပဲဝင်ပြပါဆိုတော့ကျင်းသေးတယ်ဟုတ်တယ်သူတို့အရန်ပိန်ပြီးတော့ဒါလည်းလေးချင်မှုတွေတောင်ရှိထားတာမသိဘူးเนาะတော်တော်ဆူဆူဗောအဲ့လိုဆိုတော့ဒါကပြောရချင်းကလည်းဟိုများသွားဖြစ်တတိထားမိနိုင်တချို့ကြောင့်လည်းတတိမထားမိရရှိမယ်ဟိုကိုပါသွားတဲ့ပစ္စည်းကဘာပဲပြောအမတ်တရားကြီးများနေဒီအမားကြီးညီမကြီးမှာရှိလိမ့်မယ်ကြီးမားလိမ့်မယ်ဗောနော်ဒါအပြည့်လူအနေနဲ့တော့ဘာမှမဟုတ်ဘူးเนาะအဲ့လိုမျိုးမြင်ချင်းမြင်လိုက်မှာဘာမှမဟုတ်ဘူးဆိုပေမဲ့လည်းဒီတစဒါမျိုးကအရေးမယူလို့ရှိရင်လည်းဖြစ်လာနိုင်တဲ့အများကြီးပြီးတော့ဒီမှာတာဝန်ရှိရဲ့လူတွေကိုခေါ်ပြီးတော့ပြောတယ်ဗောနော်ပြောတဲ့အချိန်မှာသူတို့လိုက်နေတယ်သူတို့ကင်းလိုက်ကြည့်ရခါကြလို့ရှိရင်လည်းဒီ area အမှုဖွင့်တာများတယ်ဗောဒီတကြောမှာပြီးတော့သူတို့တိထားတဲ့လူပဲလားမသိဘူးဗောအဲ့ကောင်လေးကလည်းဒဏ်ရာတော့ရထားတယ်လို့မြင်တယ်လက်ဘင်းတဝိုက်မှာညူမဲဆွဲတဲ့ဒဏ်ရာနဲ့အနဲ့အောင်လိုင်းအကြောင်းကြီးတော်တော်ကြီးရဲ့တတူးတော့မဟုတ်ရသေးကြတယ်သူကြီးတဲ့ခါကျလေအလက်အပြောင်းနေမှာဆိုတဲရတော်တော်ကြီးရဲ့မသိရင်ဟိုကျိုးခွင်းနဲ့ဆွတ်ခံနိုင်ရတယ်လို့လို့တီဗီထဲမှာဆိုရင်ပေါ့ဒါမြင်ရတဲ့လောက်တော့အဲ့လိုမြင်တာပဲပေါ့နော်အဲ့လိုလေးပြီးတော့ဒီမှာဒီကတာဝန်ရှိတဲ့လူတွေပြောကြချက်အရာတော့သူကော်ရှူပြီးတော့လာမသိဘူးတဲ့ဒီကော်ရှူတဲ့အလေးထားတော့အဲ့လိုရှိကြရဲ့ပေါ့သူတိုက်တယ်ဆိုလို့ရှိရင်လည်းတော်တော်ကြီးကြည့်ပြီးတော့အဲ့လူတွေဖြိုတာရှိရဲ့ပေါ့နော်အဲ့လိုမျိုးဆိုပေမဲ့ဟိုကမဖြစ်ဘူးပေါ့ခဏပဲရရတဲ့ပြင်ပြန်မျိုးကွာဖြစ်တယ်ဆိုတော့ဟိုထိထိရဘလို့များလုံနိုင်မလဲဗောနော်ဒီလူတွေကိုပေါ့ဘာဖြစ်လို့လဲဆိုတော့ဟိုဖုန်းဆိုတာကအရေးကြီးဆုံးပဲလीเนาะကျွန်တော်တို့မှာမှတ်တမ်းနေကျွန်တော်တို့ရဲ့ဟို privacy ကြီးအရေးကြီးရဲ့အချက်လက်တွေပြီးတော့ဖုန်းပျောက်သွားတဲ့အချိန်မှာပါဝါပြီးချင်းသူတို့ဖုန်းခေါ်ကြည့်ရယ်ဖုန်းခေါ်တဲ့အချိန်မှာသူတို့ကဖုန်းဘယ်သူယူသွားရလဲဗောနော်ဒါဘယ်သူလဲဗောပြောတဲ့အချိန်ညတော့စီမံကခဏထိမ့်သိမ့်သွားတာဆိုပြီးမှစတယ်လို့နောက်တယ်လို့ရီးတက်တဲ့ဝိုင်းပြောကြရယ်ဗောဒီ၃ရောက်ပဲဗောနော်ဝိုင်းပြောကြရယ်တဲ့ပြောပြီးတော့ဟိုကဗောနော်ဖုန်းထဲမှာအရေးကြီးရလေးပါလို့ပါဒီဟာကိုဗောနော်ကျမတို့ပတ်စံနဲ့ပြန်ရွေးဆိုလဲရွေးပါမယ်ဘလောက်လိုချင်လဲဘာညာနဲ့ပြောတဲ့ခါကျတော့လဲနှမသားချင်းမစာနာတဲ့ဒီအောက်ပိုင်းစကားလုံးနေနဲ့ဆဲဆိုပြီးပြောဆိုသွားတယ်တဲ့အဲ့လိုမျိုးဗောပြောဆိုသွားပြီးတော့နောက်ပိုင်းဖုန်းဆက်ပိတ်လိုက်တယ်ဗောကျွန်တော်တို့လည်းဟိုတိတိချင်းမှာဖုန်းတွေခေါ်ပြီးရဲ့မမောင်နဲ့ဖုန်းပြောနေတဲ့အချိန်ကျွန်တော်ဒီဘက်ကနေတစ်ချက်ဖုန်းနဲ့စက်တိုက်နေတယ်ခေါ်လို့လုံးဝမရဘူးဗောနော်အဲ့လိုမျိုးတွေအခုတော့ကိုဒီရလေးကိုသူတို့ဒီ like ကြည့်ပေးပါဗောနော်တစ်ချက်ဘယ်သူတွေလဲဆိုတာသိချင်တယ်ဆိုတော့သူတို့ဒါအသက်နိုင်ဆုံးစုံစမ်းပေးမယ်ဗောပြီးတော့ဟိုဒါမျိုးကြီးထပ်မဖြစ်အောင်ဗောနော်နည်းနည်းတော့ကန့်တက်လိုက်ရင်သူတို့၃ယောက်လောက်ပဲဒီတကြောလုံးသွားဖြစ်ဖို့များတယ် CCTV ကိုကြည့်တည်မှာဗောသူတို့အချက်ပေးစနစ်တင်နေခေါ်ပြီးတော့၂ယောက်ကစောင့်နေတယောက်ကလည်းဟိုအဓိကကျတော့တကားတာသူတို့တော့သူနဲ့လည်းဖွင့်ကြည့်သေးတယ်တော့သူကဖွင့်လာတယ်တော့ကြောင့်လေးကြံနေတယ်သူတို့ကြံနေတယ်ပြီးတော့ပိုက်လုံးကြံနေတယ်သူတို့ပိုက်လုံးကကြာဘာအတွက်လဲမသိလူရိုက်ဖို့လားဘာလားမသိဘူးဗောနော်ရိုက်လို့မရအောင်လေးဟိုဘာလဲမမေပော့ပော့လေးမမေပော့ပော့ဆိုပေမဲ့လည်းပြောလို့မရအောင်လေးနော်ဒုံနဲ့ချင်းချောက်တာမျိုးလည်းဖြစ်ချင်းဖြစ်မှာဗောဘာလုပ်တဲ့ဟာလဲတော့မသိဘူးဗောတွေးမိတာတော့အဲ့လိုတွေးမိတာပဲပြီးရင်ဒီမှာသူတို့ကကျွန်တော်အရန်ထူးဆန်းနေတယ်တကယ်သူစေးသုံးတော့လို့ပဲဒီ9ယောက်ဆိုတော့မဖြုံတာလားဘာလားတော့မသိဘူးဗောနော်တာမန်လူတစ်ယောက်ကဝင်မယ်ဆိုရင်9ယောက်ဆိုတာအရင်အမနေဦးလေပြီးရင်သူတစ်ယောက်တည်းဝင်လာတာနိုးလာမယ်ဆိုဝိုင်းပြီးလှုပ်လိုက်သူဘာမှထွက်လန်းရှိမှာမဟုတ်ဘူးတကယ်လို့သူတို့တကားတန်တကားများဖွင့်လို့ရရင်ကျွန်တော်အထင်၃ယောက်လုံးဝင်ချလာမယ်ထင်တယ်ခေါ့ဝင်လို့မရကြောက်ရဲ့ပေါက်ဆောင်တော့လူမှာပေါ့နော်ဒါပေမဲ့ဟို၃ယောက်ကကျွန်တော် CCTV ထဲမှာမြင်ရချက်ပဲရှိသေးတယ်ဒီဘက်ဘေးကနေလာတဲ့လူတွေရှိသေးလားဘာလားဆိုတာလဲကျွန်တော်တေချာတက်တော့မသိဘူးပေါ့ CCTV ကတက်ထားတော့ကောင်းသွားတယ်ပေါ့နော်ကိုကဆိုင်ကအစပဲရှိသေးတဲ့ခါကျတော့ဟိုကမဖြစ်ဘူးပြီးရင်သူတို့ပစ္စည်းအများကြီးတော့ယူသွားလို့မရအောင်ဆိုတာသူတို့သိလိုက်မယ်။ဘာလို့ဆိုသူတို့တော့လူတော်မနေထွက်ရမယ်အနေထားရှိနေခါကျပစ္စည်းရဲ့ UI ကြာချိန်နေရှိမယ်။ပစ္စည်းတတ်နေကြရမယ်ဆိုတော့သူတို့ဒါတွေတော်တော်ဇက်ရည်လဲနေတဲ့လူတွေပေါ့နော်။တားကြနေလူတွေလို့မြင်တာပဲ။အမှုဖွင့်တာလားဆိုတော့အရင်ဆုံးတစ်ချက်စုံစမ်းနိုင်တာပေါ့နော်။ပြီးတော့မှလှုပ်တင်တာလုပ်မယ်ပေါ့။လှုပ်တင်တာလုပ်မယ်ဆိုတာကဟိုကြံတဲ့လူတွေလည်းဒီအကုန်လုံးကတော့ပူပေါင်းပြီးတော့ပါဝင်မှုတော့လူတာပေါ့နော်။အထူးကကြောက်ပါလဲတစ်ချက်စိုးရင်လဲဆိုတော့ဟိုကိုမရှိနိုင်တဲ့အချိန်တော့တက်မှဆိုရင်ကလေးတွေပေါ့နော်။ကလေးတွေဒီကညီမတွေမောင်တွေအမတွေသူတို့တွေကိုအန်ရတခုခုပေါ့အသက်အန်ပြောမရအောင်လေနော်ကျွန်တော်တို့ကဒီလိုမျိုးဖြည့်ပြီးဆိုလို့ရှိရင်တော့လာမှာပဲကိုရှိနေတော့ပြဿနာမရှိဘူးအဓိကတော့ဒရီဝရီနဲ့နေပြီးတော့စောင့်ဖမ်းရမှာပေါ့အဲ့လိုတော့တွေးထားတယ်ဟုတ်ဆိုရင်တော့ပေါ့အချင်းပြစ်ဆိုရင်လို့လဲသူတို့ပေါ့နော်ကျွန်တော်ပြန်မယ်ဆိုရင်ကောက်ထွက်တော့မယ်ဆိုလို့ရှိရင်တကားကိုနှစ်ထပ်ပိတ်တာပေါ့နော်ပိတ်တဲ့ခါကျတော့ချင်းသူတို့နှစ်ထပ်ပိတ်ပြီးဆိုတော့ဘက်ကြီးမန်းနေဆိုင်ရှိမှာကားရထားရင်တော့မှဘက်ကြီးမန်းနေညီမလေးပိတ်နော်ကိုကားပေါ်တို့တို့ချိုးပြီးတော့မှာနော်တင်ပေးပြီးသွားလို့ရှိရင်ပိတ်တော့သူတို့ပိတ်ပြီးပြီဆိုတော့မှာကိုကကားထွက်တာအဲ့လိုမျိုးဆိုမနေ့ကလည်းစိတ်ကလေးနေတနေ့ညကျတော့စိုက်မှာအိတ်တယ်လေစိုက်မှာအိတ်တဲ့ချိန်ကမနေ့ညကလည်းနည်းနည်းဟိုနည်းနည်းပတ်စံတွေပါတဲ့ချိန်ကတော့ကိုကစိတ်မချအောင်ဟောအိမ်မှာလည်းနည်းနည်းမီးစက်တွေဝယ်ဖို့ကိစ္စတွေရှိတဲ့ချိန်ကတော့အမှုကိစ္စတွေရှိတော့ပြန်ရမယ်ပေါ့နော်အဲ့
ตอนนี้อ่ะที่มาไอ้ท่าได้หาจ้าတော့အဝိစာရဲ့လည်းမပါလာတော့ဘူးဆိုတော့ပြန်အောင်မယ်ဆိုတော့ဒါမှမဟုတ်စိတ်ကလေးနေပြန်နေတဲ့အချိန်မှာလေအညကျောက်လေအဲ့လိုမပြောညတနားကြီးခွဲလောက်ကြာတော့ CCTV ကနေကျွန်တော်ကအမြဲတမ်းမအိတ်ခင်ကိုပြန်ပြန်ကြည့်ရလေဒီကွာစိုက်မှာပေါ့နော်ဟိုကကလေးတွေဘလို့အဆင်ပြေရလားပေါ့နော်အဲ့လိုမျိုးသူတို့အိတ်ရတော့အဆင်ပြေရလားဘာတွေဖြစ်နေလဲပေါ့နော်အဲ့လိုမျိုးလွတ်လန်းကြည့်ရချင်တော့မနေ့ညအလုပ်တွေပြီးွားချင်တော့အိတ်မဲ့ချင်တော့အဲ့လိုမရအောင်12နှစ်ကျော်လောက်ကအဲ့လိုမရတော့တနားကြီးခွဲလောက်မှာကျွန်တော်ကကြည့်မိတယ်ပေါ့နော်ကြည့်မိတဲ့အချိန်ကျတော့အဲ့ဒါနဲ့တနားကြီးခွဲလောက်မှာဒီဘက်ပြန်ကြည့်ရတယ်ရောပြန်ကြည့်ရကြည့်ရရှင်တော့တနားကြီးခွဲလောက်မှာကျတော့သူတို့အိပ်ပျော်နေတာအိပ်ပျော်နေအော်ဒီလမ်းမတန်းနေလဲကျွန်တော်ကြည့်ရအကုန်လုံးငြိမ်နေပါပဲပေါ့နော်ဒီမိခင်းနဲ့အိပ်ပျော်သွားတာဒါမိခင်းနဲ့အိပ်ပျော်သွားချင်တော့၄နာရီခွဲလောက်မှာဒီကနေမှဖုံးဆက်လာရဲ့ကျွန်မတိလိုက်ပြီအဲ့ဒါဖြစ်ကျွန်တော်အိမ်ရှိမှဖုံးရလဲထားရတာခါတိုင်းဆိုလို့ရှင်ဘေးနောက်မှာအမြင်နဲ့ချတာအဲ့ဒါအိမ်ကညီမလေးကလမ်းပြီးတော့မှယူတာမားတယ်မှစိုက်မားတယ်ဟိုကဖြစ်တော့ဆိုအိမ်မုံစောမနဲ့သူ့ကိုကြည့်လိုက်တဲ့ချိန်တော့ထင်လိုက်တယ်အပြင်ကြည့်လိုက်တော့လည်းမောင်မဲနေတာပဲအဲ့ဒါနဲ့သွားပြီလို့ထင်တဲ့အချိန်မှာအဲ့ဒါပေါသွားပြီးဖုံးနေပေါသွားရလို့ပြောတယ်ဆိုတော့အဲ့ကိုစိုးရင်နေတဲ့အတိုင်းမျိုးเนาะထင်တဲ့အတိုင်းမျိုးဖြစ်သွားတာတနိုင်ခွဲနိုင်လောက်ကပြောတယ်၄နိုင်ခွဲသူတို့အနောက်ကိုဖောက်လို့မရလို့ဒီကွာကိုအရှိတ်ဘက်ကိုပတ်လာတာအဲ့လိုမျိုးပုံစံဖြစ်ပုံများတယ်ဘာလို့ဆိုတော့အနောက်ကဟိုဂျလက်တွေလေဂျလက်တွေရောစောင်းသွားတယ်ပြီးတော့ဟိုသူတို့ဒုံတုံနဲ့ထူလာတဲ့အချိန်ရောက်မှာเนาะတကားကမပွင့်မဲနဲ့ဂျလက်တွေစောင်းသွားတယ်တကားတွေဟသွားတယ်နောက်မှာတော့တကယ်ဆိုလို့ရှိရင်ဒီအထဲကိုနောက်ဖေးကိုဝင်ရဖို့အရန်ခက်ခဲလိမ့်မယ်ဘာလို့လဲဆိုတော့ကျွန်တော်ဟိုဘက်နဲ့ဒီဘက်မှာပိတ်ထားတယ်အဲ့လိုပေါ့နော်ဝင်ပြီးနေရနေပိတ်ထားတယ်အဲ့ဟိုဘက်မှာလည်းယုံကြီးရှိရခါကြတော့အဲ့လိုဒီကတော့သူတို့တော်တော်ကြီးကိုဒီမှာကျင်းလည်နေရလူတွေဖြစ်ဖို့များပါပေါ့နော်ပြီးတော့ရှေ့မှာဆိုရင်လည်းဘာဖြစ်လဲဆိုရင် CCTV လာတက်ပေးရတဲ့သူတွေရဲ့ပစ္စည်းအစားပျောက်တယ်အဲ့ဘာလဲဆိုတော့သူကကားလေးနဲ့ဒီဟိုဘက်အချမ်းလေးမှာပေါ့နော်ဆိုင်ရှိမဟုတ်ပဲနဲ့ကားပတ်ကင်ရတဲ့နာဒီမျက်စောင်းထိုးလေးမှာရက်လိုက်တာရက်လိုက်တဲ့ဟာဆိုလို့ရှိရင်သူတို့ရဲ့ပစ္စည်းပြင်းတဲ့ပစ္စည်းပေါ့နော်တံခါးတွေဟာပါသွားတယ်နမလည်းပေါ့အမိုက်ကန်လေးလည်းရှိရချင်တော့လေအမိုက်ပုံရှိရချင်တော့အမလိုင်းနဲ့မှပြောနေတဲ့တလန်းနဲ့အခုတော့အထဲတော့ထဲ့တော့အထဲတဲ့ကိုပစ္စည်းကိုအထဲတဲ့ထဲ့တော့ပြောနေတဲ့တလန်းနဲ့မပါသွားတာအဲကျွန်တော်လည်းစကားပြောနေတဲ့တလန်းနဲ့ဘယ်နှမှာတက်မလဲဆိုမှအထဲတဲ့မှာသွားပြီးတော့မှကြည့်နေချင်းအကိုတို့လူဘယ်နှယောက်ပါလာလဲလို့အမေမေးရချင်တော့အဲနဲ့၅ယောက်လောက်ပါလာတာဆိုမဟုတ်ဘူးတဲ့အဲဆိုရင်ဟုတ်ပြင်မှာ၃ယောက်လောက်တွေ့ရနော်လို့ကျွန်တော်ခုနကကောင်းတာမှထိုင်တော့ပါလို့၃ယောက်တွေ့ရနော်လို့အမေပြောတဲ့အချိန်ကျတော့အဲနဲ့သူတို့ပြေးထွက်တဲ့အချိန်မှာပါသွားပြီပစ္စည်းတွေအထဲကအရင်ရေးတဲ့လို့လားညံ့နေအရင်မြန်နေဒီမှာဟိုကလေးတွေလည်းရှိရတချို့ကလေးကြပါလဲဆိုတော့ကျွန်တော်တို့ဆိုင်ရှိမှာပစ္စည်းဟိုဒီပြင်တော့อ่ะဆိုလို့ရှင်တချို့ပစ္စည်းလေးကြဆိုင်ဒီအပေါ့မှာမှန်တကားနားမှာပဲထားတာအဲ့ဆိုကလေးတွေอ่ะအဲ့ဒီအမိုက်တိန်တဲ့ကလေးပေါ့เนาะသူတို့တွေကဟိုလက်ခနဲ့လက်ခနဲ့ယူပါယူပါဆိုတာတချို့ကလေးကြလည်းသူတို့ကအစိတ်တော့ရှိရတယ်လို့မဟုတ်ပြင့်မဲ့ပစ္စည်းတင်ပြီးမပါရိုင်းလည်းရှိတာပေါ့เนาะချို့ကြလည်းယူရချက်ရှိရှိပေါ့အဲ့လိုမျိုးတတိတော့ထားအောင်ပါပေါ့เนาะဒါမဲ့ဟိုတခုဆိုလို့ရှင်တော့ကိုလည်းစောင့်တင်လာစောင့်ပေါ့ဟုတ်ကဲ့အဲ့လိုတတိရှင်တော့လာပေါ့အဲ့ရပဲရှိမှာပေါ့ဟုတ်ဒီမှာဆိုရင်တော့တက်နိုင်ဆုံးယောက်ျားလေးဝန်ထမ်းနေပေါ့နော်သူတို့ရဲ့တက်နိုင်ဆုံးအကူအညီတောင်းပြီးတော့ဒီလိုမျိုးမြပြီးတော့စောက်ရှောက်ပေါ့အဲ့လိုမျိုးတော့ရှိမှာပေါ့ဟုတ်ဒီမှာဟုတ်တယ်အကူတယောက်ပြောတယ်အာဒီနားလေးမှာပဲတဲ့အဲ့ဆိုင်ထဲကိုဝင်ပြီးတော့ဓာတ်ထောက်ပြီးတော့အနုကျန်စီရာဟုတ်နေလေအမလည်းပြောတယ်ဟုတ်တယ်အမလည်းလူရမှုဖြစ်သွားတယ်တဲ့အဲ့ဒါအရန်ကိုသူတို့ကလူရှိရှိမရှိဘယူးမဆိုင်တဲ့အထားပေါ့နော်ဟိုတခါကြရင်ရှိရဲတာမန်လူတယောက်တော့ခက်ခဲရဲဆိုမှအဲ့လိုဘာတုံးညာတုံးနဲ့ရဲစေးတွေတင်ထားလို့ရှင်အဲ့ဒါပြဿနာရှိရဲပြီးရင်တကယ်လို့များကျွန်တော်စဉ်းစားပါပေါ့နော်သူတို့တွေဝင်လာတဲ့အချိန်မိသွားခဲ့တယ်ရှိတော့သူတို့တောင်းမယ်ရောလွယ်ကြီးလဲဘာတက်နိုင်မှာမဟုတ်တောင်းမယ်ရုံနဲ့တနာတက်ရင်ခွင့်လွတ်လိုက်တာနဲ့နောက်တစ်ခါမလုံနဲ့ဘာညာဖြစ်သွားမှာပဲကျွန်တော်ကတော့အဲ့လိုအဲ့လိုမိခဲ့တော့ကျွန်တော်စိတ်ထဲမှာအစတော့ကျွန်တော်တွေးလိုက်တည်းတလားသူတို့အဲ့လိုမျိုးမိခဲ့လို့ရှိရင်ပေါ့ဘလို့ဖန်တီးမလဲဆိုရင်ကျွန်တော်တော့တေးကြတယ်အေးယူမှာတိတိရက်ကိုအေးယူမှာပေါ့ဆိုတော့နောက်မလို့ရအောင်ပေါ့အော်စိတ်ပူပြီးရတဲ့လဲကျေးဇူးတင်ပါတယ်လို့အကြံနေလဲပေးကြပါတယ်ဒီပေါ့နော်ပုံလေးကတ်ထားလိုက်ပါညာဆိုလို့ရှိရင်အဲ့လိုအကြံပေးကြရဲအဲ့အတွက်လဲကျေးဇူးတင်ပါတယ်ပေါ့ကျွန်တော်လည်းတေးချာစောင့်ကြည့်ပြီးတော့ဒီ CCTV လေးကိုလဲ share ပေးစီခြင်းနဲ့ပေါ့နော်ပေါ့ဆိုတော့ချားလို့လဲသတိထားလို့ရအောင်ပေါ့ပြီးရင်ဒီပုံတွေးလို့ရှိရင်လဲဒီရေကြောပေါ့နော်မင်းတို့ဆိုင်ဖွင့်တာဆိုရေကြောလမ်းမပေါ်မှာပဲဆိုတော့ဒီရေကြောကအနေတဝိုက်ကလူတွေတွေးလို့ရှိရင်ပေါ့နော်ကျွန်တော် group ready လဲထည့်လိုက်မှာပါဒီကောင်လေး၃ယောက်ကိုမြင်လို့ရှိရင်တတိထားပေါ့ပြီးတော့ဟိုတိုင်တဲ့အတိုင်းပေါ့နော်တစ်ချက်လေးအချိန်လေးလိုက်ဆောင်ကြည့်ပြီးတော့တိုင်တဲ့အတိုင်းပေါ့ရုပ်တရားကိုကိုကိုပြမြင်ရပါတယ်ပုံစံလေးတွေကလေ CCTV တွေမှာတော်တော်ထင်းထင်းပေါ်ပါတယ်တရက်ချာနေရချာလို့ဖြစ်နေရလေအခုကကိုယ်ခံရတာတရက်ချာနေရချာလို့ပဲတခြားဆိုင်တွေလည်းဖြစ်နေတခြားဆိုင်တွေအဲ့လိုတောက်လျှောက်ဖြစ်နေကြတယ်ဒီလည်းမဟုတ်တော်တော်ရဲတင်းနေရပါတော့အဲ့လိုဆိုတော့ဟိုမိတော့မိပါပါမမိပဲနေတော့မနေဘူးသူတို့ဆက်လုပ်နေမယ်ဆိုလို့ရှိရင်တော့မိဖို့ပဲရှိတော့ရှေ့ဆက်ပြီးတော့လေဆက်ဆက်ကြရအောင်ဟုတ်ကဲ့